ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့အကြောင်းကတော့နန်းသားခုနှစ်ရက်ပဲဆံခဲ့ရတဲ့မင်းအကြောင်းပဲဖြစ်ပါတယ်။ဖောင်ကားဆာကအလောင်းမင်းတရားရဲ့ညီတော်ဖြစ်ပြီးနောင်တော်ကြီးမင်းရဲ့သားတော်ဖြစ်ပါတယ်။တမန်ဖောင်ကားရွာကိုဆာရောက်၍ဖောင်ကားဆာလို့အမည်တွင်တာဖြစ်ပါတယ်။ဘူးတော်အလောင်းမင်းတရားကြီးဦးအောင်စရာကသားတော်တွေကိုအကြီးဆုံးနောင်တော်မှာအစာပြု၍ညီတော်အစဉ်အတိုင်းမင်းပြုရမယ်လို့မှာကြားခဲ့ပါတယ်။နောင်တော်ကြီးမှာသားတော်ဖောင်ကားစားမောင်မောင်ရှိပါလေ။နောင်တော်ကြီးကခမီးတော်အမေကိုနာခံတော်အဖြစ်မိမိသားတော်ကိုနန်းရံမထားပဲညီရောမြေတူးမင်းကိုသာနန်းရံထားခဲ့ပါလေ။ယခုမြေတူးမင်းကတော့သူ့ရဲ့သားတော်စင်ကူးမင်းကိုနန်းရံထားတာကြောင့်ဖောင်ကားစားမောင်မောင်ကမကြည်မနှက်ဖြစ်ပြီးအရေးခင်းပေါ်လာခဲ့ရခြင်းဖြစ်ပါလေ။စင်ဖြူရှင်ကိုလို့၍စင်ကူးမင်းနန်းတက်တဲ့အခါမိမိဒီနန်းကိုအနည်းငယ်ဖြစ်စေနိုင်မဲ့သူတွေကိုဖယ်ရှားပြီးတော့နေ့စဉ်နန်းတော်မှာအရေတောင်းခြင်း၊ကခုံခြင်း၊စက်တိုက်ခြင်းများနဲ့ပျော်ပါပါတယ်။လွတ်တော်အစည်းအဝေးကိုလည်းမှန်မှန်မတန်လို့ဝင်ကြီးများမူးမှန်များမှမကြည်ညိုကြတော့ပါဘူး။ဒါပေမဲ့စင်ကူမင်းကမိမိလှုပ်ချင်တာကိုသာလုပ်နေပြီးဘသူ့ကိုမှဂရုမစိုက်ပါဘူး။ပျော်ခြင်းတိုင်းပျော်နေပြီးမိမိရှင်ရဲ့အတွက်စိတ်မပူခဲ့ပါဘူး။အဲဒီလိုနန်းဆန်နေပြီးခရစ်တက်ဂရစ်1982ခုနှစ်ဖေဖော်ဝါရီလ2ရက်နေ့မှာအင်းမနေပြီးတော့ကပြင်းမှုကောင်းတယ်လို့ဆိုပြီးမင်းတော်အပါဝင်မိဖုရားမောင်းမအပေါင်းတို့နဲ့တက်တော်ဆောင်ရင်းမဲ့2000ကျော်နဲ့အညာတိဟတော်ကိုဖျားဖူးထွက်ပါတယ်။စင်ကူးမင်းအညာတိဟတော်ကိုဖျားဖူးထွက်နေစဉ်ဖောင်ကားဆောင်မောင်ကညအချိန်မှာဘရင်ကဲ့သို့မင်းခမ်းမင်းနာနဲ့အင်းဝနေပြီးတော့ကိုရောက်လာပါတယ်။တကားမှုတို့လည်းမင်းခမ်းမင်းနာနဲ့အင်းဝဘရင်အလံများထောင်ထားတာကိုတွေ့လို့မမေးမြန်းမဲ့တကားကိုဖွင့်ပေးပါတယ်။နန်းတော်တကားမှုလေဘရင်ပြန်လာတယ်လို့ထင်ပြီးတကားဖွင့်မိပါတယ်။ဖောင်ကားဆောင်မမုံကဝင်းကြီးကျောက်ဟောင်းမဟာတိဟသူရာရဲ့အကူအညီနဲ့အင်းဝနန်းတော်ကိုတင်ပိုင်နိုင်ပါတယ်။လွတ်တော်ဝင်ရှင်တော်မင်းနဲ့မူးမတ်တွေကိုဘရင်အမိန့်နဲ့နန်းတော်ကိုဝေးရောက်စေပြီးအားလုံးကိုတစ္ဆာပေးပါတယ်။ဝင်းကြီးများမူးမတ်များလည်းကြောက်ရွံ့ကြလို့တစ္ဆာခံကြပါတယ်။မဟာတိဟသူရာကိုတတ်တော်ရှင်မင်းအတိုင်ပင်ကံဝင်းကြီးကျောက်ဖြစ်ဖောင်ကားဆောင်မမုံမှခန့်အပ်ပါတယ်။အဲဒီနောက်မှာအလောင်းဖျားရဲ့သားတော်များဖြစ်တဲ့ဗတုံမင်းသားကြီး၊ပခံမင်းသားကြီးနဲ့ပင်တလေမင်းသားကြီးတို့ကိုအင်းဝကိုပြန်လည်ခေါ်ဆောင်ပြီးအိမ်တော်ဟောင်းမှာအကျဉ်းချုပ်ထားပါတယ်။အင်းဝမျိုးကိုမိမိရဲ့တစ္ဆာကံဘုံမှုများနဲ့အုပ်ချုပ်စေပြီးရောစီရေးကိစ္စတို့ကိုလည်းစီရင်ပါတယ်။ဖောင်ကားဆောင်မောင်နဲ့အတူပါလာတဲ့ရွာသားတွေ၊တောသားတွေကအင်းဝနေပြီးရောရဲ့ကြီးကျယ်မှုကိုမြင်ရတဲ့အခါလောဘတက်ပြီးဘရင်နာမည်နဲ့တတိအိမ်လေးဝင်ကရန်ကားပါတော့တယ်။လူချင်းသမားတွေကိုလည်းလူယူတယ်။သူအချင်းရအောင်မြင်တဲ့ပတုံမင်းသားကစိတ်မချမ်းမမြေ့ဖြစ်ရပါတယ်။သူကပတုံမင်းသားထံခါစားနေရဲ့ဥပေါ်ဥမအလောင်းမင်းတရားကိုတစ္ဆာရှိနေသေးတဲ့အမတ်တွေဘိုးမူးတွေနဲ့ပတုံမင်းသားကိုတွေ့ဆုံနိုင်အောင်လျှို့ဝှက်စီစဉ်ပေးပါတယ်။ဖောင်ကားစားမုံမုံမှအင်းဝနန်းကိုတင်ပိုက်လိုက်တဲ့အခါဇေတဝုဆောင်တော်မြဲမောင်လာကနန်းတော်မှထွက်ပြေးပြီးစင်ကူးမင်းရှိရာကိုအပြေးလွှားသွားကနန်းတော်တင်ပိုက်ခံရကြောင်းရှောက်တင်ပါတယ်။စင်ကူမင်းလည်းအင်းဝကိုပြန်လဲသိမ့်ဖို့စီရင်ကကြောင်မြောင်မျိုးကိုဝင်ပါတယ်။ဒါပေမဲ့စစ်တီဘူပါရင်အလုံးနဲ့လို့ရှမ်းပြည်စောပေါင်းများထံအကူအညီတောင်းမှုအတွက်ညညာကိုစံတက်ပါတယ်။သို့သောလန်ခီတျောက်မှာနေပြည်တော်မှပါလာတဲ့ဘူမူတံမှုများရဲမှန်များအသီးသီးထွက်ပြေးကြရာနောက်ဆုံးမှာဖောင်တော်ကိုဆွေးငင်မဲ့သူမရှိဖြစ်သွားပါတယ်။စင်ကူမင်းလည်းကြံရမရဖြစ်ပြီးကြံရှိနေရဲ့မိဖုရားနဲ့မောင်မအချွေအယံတော်အနေငယ်တို့နဲ့ကံတိုင်းသာဖြစ်ပါစေတော့လူစုကအင်းဝကိုစုံစင်ပါတယ်။ဖောင်တော်ကိုမောင်းမနဲ့အချွေရံနေမှစွဲငေလှော်လာခဲ့ရပါတယ်။ဖောင်ကားဆောင်မောင်အင်းဝနန်းတော်ကိုတိမ့်ပိုက်ထားပြီးခုနှစ်ရက်မြောက်နေမှဗတုံမင်းသားမှအင်းဝနန်းတော်ကိုဝင်စီးပါတယ်။ဗတုံမင်းသားကိုယ်တိုင်ဦးဆောင်ပြီးမြင်းသည်များခုခံသူမှန်သည်များရှင်းပြပါတယ်။အလောင်းမင်းတရားကိုတစ္ဆာခံသူအများပြားပါဝင်လို့အရေးတော်ပုံအောင်မြင်ပါတယ်။ဖောင်ကားဆောင်မောင်ကိုလည်းဖမ်းမိရဲ့နေရာမှာဗတုံမင်းကိုယ်တိုင်ကွံ့မြက်ပြပါတယ်။အင်းဝကိုစုံစင်းလာတဲ့စင်ကူမင်းကိုလည်းဖမ်းဆီးလာစီပြီးရေချကွံ့မြက်ပါတယ်။မိဖုရားလေးပါးနဲ့အတူတူကွံ့မြက်ချင်းခံရပါတယ်။ဖောင်ကားဆောင်မောင်မောင်နန်းတက်စာကမိမိကိုခွေတဲ့ဘေးဒီနက်ခတ်တက်ကြွတဲ့ဆရာတော်ကိုနန်းတော်ကိုပေးဖိတ်ပြီးစွန့်ကန့်စီရဆရာတော်ကအနောက်အယံမှကုတ်ကူဘေးကိုရှင်းလေးဖို့မိကြပါသေးရဲ့။ဝီနီလို့ဖို့ထိုကဲသို့တွယ်ဝိုက်မိကြခဲ့ခြင်းဖြစ်ပြီးအတိတ်ဘေကတနင်္လာနေ့ဖြစ်တဲ့ဗတုံမင်းသားကိုတုတ်တင်ပြင်းရန်ဖြစ်ပေမဲ့လည်းနားမလည်တဲ့မောင်မောင်ကတကယ်ပဲကုတ်ကူပင်းလေးကိုခုတ်လဲပြစ်ခဲ့ပါသေးတယ်။မြမသမိုင်းမှာခုနှစ်ရက်တာနန်းဆန်ခဲ့ရပြီး
နန်းသားအတူဆုံးပြည်များအနက်တပါအဖြစ်မှတ်တမ်းဝင်ခဲ့တဲ့မင်းအရေးအကျဉ်းညာနဲ့မင်းတပါလို့လဲကျောင်းသမီးတမိုင်းတချို့ကစူကြပါရဲ့ရှင်ဟုတ်ကဲ့ပါရှင်တင်ဆက်ပေးခဲ့တဲ့အကြောင်းကတော့နန်းသားခုနှစ်ရက်ပဲနန်းဆန်ခဲ့ရတဲ့မင်းအကြောင်းပဲဖြစ်ပါတယ်နောက်ဆက်မီခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်